အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါဒီနေ့မှာတော့စောမရှင်အောင်သိရေးသားတဲ့ကိုကိုင်အင်ပါယာနဲ့ပျောက်ွယ်နေသည့်မျိုးဆက်များဆိုတဲ့စောမရှင်ကြီးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအစောပိုင်းကိုကိုင်ကိုကိုင်းဤစောပိုင်းကာလများကိုကြည်လင်ထိုဒေသများသည်တရုတ်နှင့်မြန်မာနယ်မြေပိုင်ဆိုးမှုရှက်ထွေးနေခဲ့ကြသည်တန်လျင်မြစ်ကိုအခြေပြု၍တရုတ်နှင့်မြန်မာနယ်ပယ်ခွဲခြားမှုများရှိခဲ့သည်မြန်မာနိုင်ငံကိုလိုနီခေတ်တရုတ်တို့ဗြိတိရှားနှင့်1894ခုနှစ်မတ်လတွင်လက်မှတ်ရေးထိုးခဲ့သည့်လန်ဒန်သဘောတူညီမှုလန်ဒန်ကွန်ဗာဆေးရှင်းအရကိုကိုင်းသည်တရုတ်တို့၏နယ်မြေဖြစ်ခဲ့သည်သို့သော1898ခုနှစ်ဖေဖော်ဝါရီလတွင်လက်မှတ်ရေးထိုးသည့်ဘေကျင်းသဘောတူညီမှုအရကိုကန့်သည်ဗြိတိရှားပိုင်နယ်မြေဖြစ်လာခဲ့သည်ထိုစဉ်ကကိုကန့်ကိုတင်းနီမြောက်ပိုင်းဆော်ဘွားလက်အောက်ခံကိုကန့်မြို့သားနယ်ဖြစ်တက်မှတ်ပြီးကိုကန့်ဆော်ဘွားကအုတ်ချုပ်သည့်ဒေသဖြစ်ခဲ့သည်ဦးနေဝင်းဝန်ကြီးချုပ်ဖြစ်လာသည့်အခါတာဝန်ယူနေသည့်အိမ်ဆောင်အစိုးရခေတ်1958ခုနှစ်တွင်မူဆော်ဝါများအာနာစွန့်လို့ရေးကိုလှုပ်ဆောင်ခဲ့ပြီးနောက်တစ်နှစ်1959ခုနှစ်ဧပြီလ29ရက်နေ့တွင်ဆော်ဝါများအာနာစွန့်လို့ခြင်းပြည်သူ့အုပ်ချုပ်ရေးပနက်ချခြင်းအခမ်းအနားကိုတောင်ကြီးမြို့၌ပြုလုပ်ခဲ့သည်ကိုကန်တို့၏ပုံကန်မှုသည်ကထိုဆော်ဝါများအာနာစွန့်ရေးကိုလက်မခံကြရမှစတင်ခဲ့ခြင်းဖြစ်ပြီးကိုကန်၏ဘယင်ဟုပြောစမှတ်တွင်ခဲ့သည့်ဥဖုံကြားရှင်နှင့်၎င်း၏ညီဥဖုံကြားဖူးတို့လည်းထိုပုံကံမှုတွင်စတင်ပါဝင်လာခဲ့သည်ကိုကန့်၏အပြောင်းလဲကာလများစော်ဝါများအာဏာစွန့်ရေးမှစတင်ထွက်ပေါ်လာသည့်ကိုကန့်တော်လှန်ရေးတပ်နှင့်နောင်တွင်ဥဖုံကြားရှင်ပြန်ထောင်သည့်တော်လှန်ရေးတပ်တို့ဖြတ်တန်းသည့်ကာလကိုအစောပိုင်းတစ်ဖက်ဟုပြော၍ရသည်ထို့နောက်ဥဖုံကြားရှင်တို့ညီကိုမာပြည်ကွန်မြူနစ်ပါတီဘကပနှင့်ပူးပေါင်းခဲ့သည့်1968ခုနှစ်ပြန်ခွဲထွက်ခဲ့သည့်1989ခုနှစ်အထိ22နှစ်တာကာလဘာကာဘာမှခွဲထွက်သည့်1989ခုနှစ်စစ်တပ်နှင့်ငြိမ်းချမ်းယူသည့်နှစ်မှဥပယ်စောက်ချိန်တို့အာဏာသိမ်းသည့်2009ခုနှစ်အထိနှစ်20ကာလစုစုပေါင်း42နှစ်တာကာလကိုဥဖုံကြားရှင်ခေတ်ဟုဆိုရမည်ဖြစ်သည်ဥပယ်စောက်ချိန်အာဏာရသည့်2009ခုနှစ်မှယခုလောက်ကိုင်းကြာရှုံးသည့်2023ခုနှစ်အထိ14နှစ်တာကာလကမူ၎င်းနှင့်အပေါင်းအပါများ၏ခေတ်ဖြစ်ခဲ့သည်ထို့မှအကြမ်းဖက်လုပ်ငန်းများကြောင့်တရုတ်ကဖမ်းခဲ့သည့်ဥပယ်စောက်ချိန်အပါအဝင်ကိုကန့်အကြီးအကဲမိသားစုတို့၏အဖြစ်ပြက်များနှင့်ဥဖုံကြားရှင်၏သားဥဖုံတဲရင်ဦးဆောင်မှုဖြင့်ကိုကန့်ကိုတိန်းကာအာဏာပြန်လည်ယူမှုများကနောက်ဆုံးဖြစ်ရများဖြစ်ခဲ့သည်အထက်ပါဖြစ်စဉ်များကကိုကန့်အင်ပါယာ၏အပိုင်းခြားကာလများသို့မဟုတ်အပြောင်းအလဲကာလများပင်ဖြစ်သည်ဆိုဝါများအာဏာစွန့်လွှတ်ရေးနှင့်ဥဖုံကြားရှင်ဥဖုံကြားရှင်ကို1930ခုနှစ်တွင်ကိုကန့်ဒေသ၌မွေးဖွားခဲ့ပြီးငယ်စဉ်ကကိုကန့်စော်ဘွားရန်ဝမ်းပင်ဤဒုတိယသားရန်ကျင်ဆိုင်နှင့်ညီမဖြစ်သူရန်ကျင်ရှုံခေါ်အောလီရန်တို့ဖွင့်သည့်ကိုကန့်စစ်တနန်းကိုတက်ရောက်ခဲ့သည်အသက်18နှစ်အရွယ်တွင်စစ်တနန်းပြီးဆုံးခဲ့ပြီးရန်ကျင်ဆိုင်ဤကိုကန့်တပ်တွင်စတင်အမှုရမ်းခဲ့သည်ထိုစစ်တနန်းတွင်အာရှ၏ဘိန်းဘီဟုခေါ်ခံခဲ့ရသည့်ဥလော်စစ်ဟန်နှင့်ဥလူွယ်ရှိကိုကန့်တို့ငញ្ញံရေးယူသည့်ခေရှမ်းပြည်နယ်မြောက်ပိုင်းအထုဒေသ1တပ်မတ်စင်ကအုပ်ချုပ်ရေးကော်မတီအထွေထွေမှုတာဝန်ယူခဲ့သူတို့သည်လည်းတက်ခဲ့ကြသည်ဥလူွယ်ရှိသည်နောင်တွင်ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဒုဥက္ခရဖြစ်လာပြီးကိုကန့်၏အကြီးအကဲမိသားစု5စုထဲမှခေါင်းဆောင်ဦးဖြစ်လာခဲ့သည်ကိုကန့်ဆိုပွားရန်ဝမ်းပင်1949ခုနှစ်တွင်ကွယ်လွန်ပြီး၎င်း၏ဒုတိယသားရန်ကျင်ဆိုင်ကကိုကန့်၏အကြီးအကဲစော်ဘွားဖြစ်လာခဲ့သည်1959ခုနှစ်စော်ဘွားများအာဏာစွန့်ရေးတွင်စော်ဘွားရန်ကျင်ဆိုင်ကလက်မခံရာထိုစဉ်ကဝန်ကြီးချုပ်ဦးနေဝင်းကိုတိုင်ရန်ကျင်ဆိုင်နှင့်ညှိ၍ကိုကန့်အုပ်ချုပ်မှုအာဏာကိုမထီပါဘဲကိုပိုင်အုပ်ချုပ်ခွင့်ရှိစေရမည်အုပ်ချုပ်ရေးတရားစီရင်ရေးများဖွဲ့စည်းနိုင်သည်ဟုဆိုခဲ့သည်ထို့အတွက်ကိုကန့်ကြီးကရန်ကျင်ဆိုင်ကအာဏာကိုစွန့်ခဲ့ပြီးထိုနှစ်မှာပင်ကိုကန့်အုပ်ချုပ်ခွင့်ကောင်စီနှင့်ကိုကန့်ဒေသနေရာများကိုစုစည်းမှုဖြင့်ပူးပေါင်းတပ်ဖွဲ့ကိုဖွဲ့ခဲ့သေးသည်ထိုတပ်ကိုညီမဖြစ်သူအောလီယန်ကဦးဆောင်ခဲ့သည်
တောင်ကြီးမြို့၌1959ခုနှစ်အေပြီလပြုလုပ်သည့်စော်ဘွားများအာဏာစွန့်ရေးပြည်သူ့အုပ်ချုပ်ရေးပနက်ချခြင်းအခမ်းအနားကိုမူစော်ဘွားရန်ကျင်ဆိုင်ကမတက်ခဲ့ပြီ။ဦးနေဝင်းအာဏာသိမ်းပြီး1963ခုနှစ်တွင်မူစော်ဘွားရန်ကျင်ဆိုင်အဖမ်းဆီးခံခဲ့ရပြီးနောက်တစ်နှစ်တွင်ပြန်လွတ်ခဲ့သည်။စော်ဘွားတွင်တပ်သမီး၈ဦးထွန်းကားခဲ့ပြီးတပ်မီး၁ဦးဖြစ်သူရန်လီက၎င်းတို့ရန်မိသားစုများအကြောင်းကို The House of Yam Guardian of an Unknown Frontier အမည်ဖြင့်ဩစတြေးလျနိုင်ငံစတနီတွင်1969ခုနှစ်ကစာအုပ်ရေးသားထုတ်ဝေခဲ့မှုသည်စော်ဝါများအာနာစွန့်လို့ရေးကာလတွင်ကိုကန်နှင့်နေထိုင်ကာကိုကန်တက်၏ခေါင်းဆောင်ဖြစ်နေသူဩလီယန်မှဥနေဝင်းအာနာသိမ်းပြီးနောက်တစ်နှစ်1963ခုနှစ်တွင်ဖမ်းဆီးခြင်းခံခဲ့ရသည်မန္တလေးထောင်တွင်၅နှစ်ကြာခဲ့သည်စော်ဘွားရန်ကျင်ဆိုင်နှင့်ညီမဖြစ်သူအော်လီယန်တို့အဖမ်းဆီးခံထားရချိန်တွင်စော်ဘွားညီဖြစ်သူအော်လီယန်၏မောင်ရန်ကျစ်ရှင်ခေါ်ဂျင်မီယန်ကကိုကန်တက်၏ခေါင်းဆောင်အဖြစ်ပုံကန်ခဲ့ကာဥဖုံကြားခြင်းကလက်ထောက်တမှုဖြစ်လာခဲ့သည်ဂျင်မီယန်က1964ခုနှစ်တွင်ထိုင်းနယ်စပ်သို့ထွက်ခွာသွားရာကိုကန်တက်ဖျော်ဖျဲဖြစ်ခဲ့ပြီး1965ခုနှစ်တွင်ဥဖုံကြားခြင်းကကိုကန်ပြည်သူ့တော်လှန်ရေးတပ်ကိုထပ်၍တည်ထောင်ခဲ့သည်ထိုကာလများ၏အကျော်တွင်ဂျင်မီယန်လက်နက်ချကအလင်းဝင်သွားခဲ့သည်ဥဖုံကြားရှင်နှင့်ဘာကပပူပေါင်းခြင်းဆက်လက်ပုံကံနေခဲ့သည့်ဥဖုံကြားရှင်နှင့်ဥဖုံကြားဖူးတို့ညီကို1968ခုနှစ်တွင်တရုတ်ရှိဘာကပအခြေဆက်များနှင့်အဆက်အသွယ်ရပြီး1968ခုနှစ်တွင်ပူပေါင်းခဲ့သည်ထိုကာလတွင်ဥဖုံကြားရှင်တို့သည်မြန်မာစစ်တပ်ကိုရင်ဆိုင်ရသကဲ့သို့ဥနေဝင်းစထောင်ပေးခဲ့သောလော်စစ်ဟန်ဦးဆောင်သည့်ကာကွယ်ရေးအဖွဲ့တပ်သားများကိုလည်းရင်ဆိုင်ရသည်သို့သော1969ခုနှစ်နွေတွင်ကိုကန့်အေရီယာကိုဥဖုံကြားရှင်နိုင်ခဲ့သည်ဘာကပမှခွဲထွက်ခြင်း1989ခုနှစ်နွေဦးမလ၈ရက်နေ့ညနေခင်းတွင်ကိုကန့်တပ်ဖွဲ့ရေးပါသောခေါင်းဆောင်၁၀ဦးအထူးစည်းဝေးတစ်ခုပြုလုပ်ခဲ့ကြသည်ဖုံကြားရှင်ဖုံကြားဖူးဖုံကြားရုပ်ဖုံတာရှင်ဝေလျှောက်ရှင်ဝေဟိုင်းရှင်ခေါ်ဝေဆန်းလျူကွယ်ရှိလီကျုံးချံရန်မိုးလျံရန်မိုးလျံတို့တက်ရောက်ခဲ့ကြသည်ထိုအစည်းအဝေးသဘောတူဆုံးဖြတ်ချက်ဖြင့်မြမအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ဟုအမည်ပေးခဲ့ကြပြီးဥဖုံကြားရှင်ဟာခေါင်းဆောင်အဖြစ်သတ်မှတ်ခဲ့သည်ဟုအမှတ်1006နေချောင်းဆောင်တက်10နှစ်ပြည့်အခမ်းအနားညစာစားပွဲမိန်ကွန်းတွင်ဗိုလ်မှူးကြီးဝေဆန်းဥဝေလျှောက်ရင်ဤညီကထည့်သွင်းပြောဆိုခဲ့သည်ထို့နောက်မလ12ရက်နေ့တွင်ဘာကပမှတရားဝင်ပုံကံခွဲထွက်ခဲ့ကြတော့သည်ကိုကညဉ့်ညံ့ရေးတွင်အခရာကြားခဲ့သူများကိုကညဉ့်ညံ့ရေးတွင်အခရာကြားခဲ့သူများမှာတစ်ချိန်ကကိုကစော်ဘွားစစ်တမ်းကြောင်းတွင်ဖုံကြားရှင်နှင့်အတူတက်ခဲ့ဘူးသူလော်စစ်ဟန်ကိုကစော်ဘွားညီမရန်ကျင်းရှုံခေါ်အော်လီယန်တို့ဖြစ်ခဲ့သည်ဟုမြန်မာပြည်မြောက်ပိုင်းအရေးနှံ့ဆက်ပြီးနှစ်များစွာရေးသားလာသောသတင်းစာဆရာဘာတေးလစ်နာက၎င်း၏ The Rise and Fall of the Communist Party of Burmaဆောက်တွင်ထည့်သွင်းရေးသားခဲ့သည်နိုင်ငံတော်ငြိမ်းချမ်းရေးပြပြမှုတိဆောက်ရေးအဖွဲ့နဝတခေဘုံမှုချုပ်ခင်ညွန့်ကကိုကငြိမ်းချမ်းရေးတွင်ကိုကန်သားများကိုပြန်လည်အသုံးချခဲ့ခြင်းဖြစ်သည်1989ခုနှစ်မတ်လတွင်စတင်ခဲ့သည့်ဘာကပပုံကံမှုနောက်ပိုင်းအကြာစီကာလတွင်ဘုံမှုချုပ်ခင်ညွန့်ကကိုကန်နှင့်ဝါအကောင်းဆောင်များကိုတွားရောက်တွေ့ဆုံခဲ့သည်ထိုနှစ်ဧပြီလ20ရက်နေ့တွင်ကိုကန်ကိုယ်စားလှယ်များနှင့်လော်စစ်ဟန်ဦးအောင်ကြီးတို့လားရှိုးတွင်တွေ့ဆုံခဲ့ကြပြီးနေ့ရက်အကြာတွင်ဘုံမှုချုပ်ခင်ညွတ်ဘုံမှုချုပ်မောင်တင်းတို့ကွမ်လုံတို့တွားရောက်ခဲ့ပြီးဖုံကြားဖူးနှင့်တွေ့ဆုံခဲ့ကြသည်ထိုတွေ့ဆုံမှုမှာယာယီပြည့်ရက်စည်းသဘောတူမှုကိုစတင်ရရှိသွားခဲ့သည်စစ်တပ်ဘက်ကတရားဝင်ထုတ်ပြန်ကြေညာတွင်မူကိုကန့်တပ်ဖွဲ့သည်1989ခုနှစ်မတ်လ21ရက်တွင်ဥရီပေါင်တွင်ဝင်ရောက်သည်ဟုတုံ့နှုံးခဲ့သည်စစ်တပ်နှင့်ငြင်းငြင်းရပြီးထိုနှစ် 1989 ခုနှစ်နဝတခေဗိုလ်ချုပ်ကြီးစောမောင်လက်ထက်မှာပင်ကိုကန့်ဒေသကိုရှမ်းပြည်နယ်မြောက်ပိုင်းအထူးဒေသတစ်ဟုသတ်မှတ်ပေးခဲ့သည်။အချုပ်ရေးကော်မတီတွင်ဥဖုံကြားရှင်ကဥက္ကဋ္ဌစေဦးစီးချုပ်ဥပယ်ဆောက်ချိန်နောင်တွင်ကိုကန့်အကြီးအကဲဖြစ်လာသူပယ်မီသားစု၏ခေါင်းဆောင်ကဒုတိယဥက္ကဋ္ဌဒုတိယစေဦးစီးချုပ်ဦးလျူကွယ်ရှိနောင်တွင်ကိုကန့်အကြီးအကဲမိသားစု၄ဦးထဲမှလျူမိသားစုခေါင်းဆောင်ကအတွင်ရေးမှုဦးဝေလျှောက်ရင်နောင်တွင်ကိုကန့်ဝေမီသားစု၏ခေါင်းဆောင်ကကော်မတီအဖွဲ့ဝင်စီဦးစီးမှုတာဝန်တို့ကိုယူခဲ့ကြသည်။
အခြားဥရှုရေးယာတို့အမည်များတွင်မူဥဖုံတာဖူးဥဖုံတဲရင်တို့ကဒုတိယဥက္ခရာတာဝန်များယူခဲ့ကြသည်ရန်ညီနောင်ကအာနာလူကိုကန်ဒေတာသည်1989ခုနှစ်မှစ၍ဥဖုံကြားရှင်အုပ်ချုပ်မှုဖြင့်ရှိနေရာမှ1992ခုနှစ်တွင်ရန်မိုးလျံရန်မောင်အန်းတို့၏ညီကိုအာနာလူမှုဖြင့်ကြုံရတော်သည်ကိုကန်သားအချင်းချင်းတိုက်ခိုက်ခဲ့ကြပြီး1993ခုနှစ်တွင်ဥဖုံကြားရှင်စုတ်ခွာသွားခဲ့ရသည်ထို့ဖုံနှင့်ရန်တိုက်ပွဲတွင်ဝါရိုကရန်ဘက်မှကူညီခဲ့ကြသည်ထို့သော1995ခုနှစ်တွင်မူရန်ကိုတိုက်ဖြိုက်ဖုံကိုကူညီဆိုသည့်ဝါရို၏ဆုံးဖြတ်ချက်နှင့်အတူထိုနှစ်မှာပင်ဥဖုံကြားရှင်ကိုကန့်ကိုပြန်လည်အုပ်ချုပ်နိုင်ခဲ့သည်1996ခုနှစ်အတူမူတမိုင်းတွင်ခဲ့သည့်ကိုကန့်အကွဲပြေးဖြစ်ခဲ့တော်သည်2006ခုနှစ်ကိုကန့်အကွဲပြေးကိုကန့်အကွဲပြေးဇလန်းသည်ငြင်းငြင်းယူထားသောအပြစ်ရဖွဲ့များနေကြသောတက်အတွင်ကူပြောင်း၏လုပ်ရန်နိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီနာအဖအစိုးရက2009ခုနှစ်ဧပြီလ28ရက်တွင်ကြေညာခဲ့ရာကစသည်ထိုစဉ်ကနာအဖအစိုးရကနယ်ကြားဆောင်တပ်အသွင်ကူးပြောင်းရေးဆိုင်ရာကော်မတီဥက္ကဋ္ဌဖြင့်စစ်ဘက်ရေးရာလုံခြုံရေးဌာနအကြီးအကဲဒုတိယဗိုလ်ချုပ်ကြီးရဲမြင့်ကိုခန့်၍အပြစ်ရဖွဲ့များကိုညှိနှိုင်းချခဲ့က2010ရွေးကောက်ပွဲမတိုင်ခင်ပြည်စည်းရန်ညွန်ကြားခဲ့သည်ဥဖုံကြားရှင်ကဒုတိယဗိုလ်ချုပ်ကြီးရဲမြင့်နှင့်ထိုနှစ်ဇွန်လတွင်တွေ့ဆုံခဲ့သော်လည်းထိုအစီအစဉ်ကိုလက်မခံခဲ့ပေနောင်တလကြာဇူလိုင်လတည်းတွင်ကိုကန့်အုပ်ချုပ်ရေးကော်မတီတဲကအဖွဲ့ဝင်6ဦးကိုထုတ်ပယ်ခဲ့သည်ထုတ်ပယ်ခံရသည့်6ဦးထဲတွင်ဥပယ်ဆောက်ချိန်ဥဝေလျှောက်ရင်နှင့်ဥလူကွယ်ရှိတို့ပါဝင်ခဲ့ပြီး၎င်းတို့မှာနေကြားဆောင်တက် BGF အတွင်ကူပြောင်းရေးဘက်ကိုအလေးတာသူများဖြစ်သည်ဩဂုတ်လ6ရက်နေ့တွင်မူမိုးရစီဝါဆက်ယုံဟုယူဆရသည့်နေရာကိုရှာရန်ရဲတပ်ဖွဲ့ကဝရမ်းထုတ်ခဲ့သည်နှစ်ရက်အကြာဩဂုတ်လ7ရက်နေ့တွင်8/8လအဖြစ်ပြက်ဟုလူသိများသည့်2009ကိုကန့်တိုက်ခိုက်မှုစတင်ခဲ့တော်သည်ထိုနေ့တွင်ဥဖုံကြားရှင်အိမ်ကိုရှာရန်ရဲနှင့်စစ်သားများရောက်ရှိလာခဲ့ပြီးကိုကန့်စစ်သားများနှင့်တင်းမာမှုများဖြစ်ခဲ့သည်ထိုချိန်တွင်တရုတ်ကဂျာဝင်ဖြစ်ရှင်းခဲ့ရပြီးရဲတပ်ဖွဲ့များဖုံကြားရှင်အိမ်ကိုရှာဖွေခွင့်ရတော်လဲတစုံတရာမတွေ့ခဲ့ဟုယူရိုဘာမာအော့ဖ်စ် EBO အစီရင်ခံစာတွင်ဖော်ပြခဲ့သည်ထိုစဉ်ကတရုတ်နှင့်နာဖစစ်ဆိုးရကြားဆက်ဆံရေးကောင်းမွန်သည်ဟုယူဆလိုကယူဆနိုင်သည်လောက်ကန်ကိုရှောက်ဖွေရခြင်းသည်ထိုနှစ်ဇူလိုင်လမန္တလေး၌ပြုလုပ်သည့်မြန်မာတရုတ်နယ်စပ်ဒေသနယ်စပ်ဖြတ်ကျော်မှုကင်းများတိုက်ဖြတ်ရေးတတိယအကြိမ်ဝင်ကြီးများအဆင့်အစည်းအဝေးနှစ်နိုင်ငံသတင်းဖလှယ်မှုအရဥဖုံကြားရှင်ဥဖုံတာဖူးဥဖုံတာရှင်နှင့်ဥဖုံတာလီတို့၄ဦးပိုင်ဆိုင်သောလောက်ကန်ရန်လုံကျိုင်းရွာရှိစစ်ရုံကိုဝင်ရောက်ဖမ်းဆီးရသည်ဟုလောက်ကန်၌ပြုလုပ်ခဲ့သည့်သတင်းစာရှင်းလင်းပွဲတွင်ထိုကာလရဲချုပ်ဖြစ်ခဲ့သူဦးခင်ကြီးကပြောဆိုခဲ့သည်ထိုသတင်းစာရှင်းလင်းပွဲတွင်ဥဖုံကြားရှင်တို့ညီကိုများအိမ်များမှမွေးစည်းဝါးနှင့်ဓာတုပစ္စည်းများဖမ်းဆီးရမိခဲ့သည်ဟုဥခင်ကြီးကပြောခဲ့သည်။ဩဂုတ်လ10ရက်နေ့တွင်မူအရှိမြောက်ပိုင်းတိုင်းမူဒုတိယဗိုလ်ချုပ်ကြီးအောင်တန်းထွတ်နောင်တွင်2015ရွေးကောက်ပွဲလောက်ကိုင်းအမှတ်1မဲဆန္ဒနယ်မှရှမ်းပြည်လွတ်တော်တဘာပတိဖြစ်လာသူကဥဖုံကြားရှင်ဤလက်ထောက်5ဦးကိုလာရှို၌ခေါ်ယူတွေ့ဆုံခဲ့ပြီး3ဦးကိုဖမ်းဆီးလိုက်သည်ဩဂုတ်လ22ရက်တွင်ဥဖုံကြားရှင်ဖုံတာဖူးဖုံတာရှင်နှင့်ဖုံတာလီတို့ကိုတရားရုံးကဆင့်ခေါ်ခဲ့ပြီးပြက်ကွက်ခဲ့ရာ24ရက်နေ့တွင်၎င်းတို့အားဖမ်းဝင်ရန်ထုတ်ခဲ့သည်ဥပယ်ဆောက်ချိန်တို့အာဏာသိမ်းပြီးဩဂုတ်လ25ရက်နေ့တွင်မူဥပယ်ဆောက်ချိန်တို့ကကိုကန့်ထေတာယာယီဦးစီးကော်မတီကိုဖွဲ၍ကိုကန့်ကိုတတိစိတ်အာဏာသိမ်းလိုက်ကြတော့သည်ထို့ယာယီဦးစီးကော်မတီကိုဥပယ်ဆောက်ချိန်ကဥက္ကရာဥတူွယ်ရှိကဒုတိယဥက္ကရာဥဝေလျှောက်ရင်ဥဝေဟိုင်ရင်ခေါ်ဝေဆန်းဥလီကြုံချံဥမြီလျှောက်ချံအပါဝင်စုစုပေါင်းအဖွဲ့ဝင်12ဦးဖြင့်ဖွဲ့စည်းခဲ့ခြင်းဖြစ်သည်ဩဂုတ်လ31ရက်နေ့ထုတ်အစိုးရသတင်းစာမျက်နှာဖုံးများတွင်ကိုကန့်ရေးနှင့်ပတ်သက်၍ထိုကော်မတီကအောက်ပါပုံအတိုင်းကြေညာချက်ထုတ်ပြန်ခဲ့သည်ဘုံမူကြီးတန်ရှင်းအမိန့်ဖြင့်လဲကိုကန့်နယ်မြေအေဂျင့်ပြည်ဟုထုတ်ပြန်ခဲ့ပြန်သည်လေကြောင်းသောတက်နှင့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသ2009ခုနှစ်ဒီဇင်ဘာလ4ရက်နေ့တွင်မူအမှတ်16ကိုကန့်နေကြောင်းတက်ကိုစတင်တည်ထောင်ခဲ့ပြီးဥဝေလျှောက်ရင်ဤညီဥဝေဟိုင်ရင်ခေါ်ဥဝေဆန်းကဥဆောင်သူဖြစ်လာခဲ့သည်စာတစ်ဖက်တွင်လည်း2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရကုန်းချမ်းနှင့်လောက်ကိုင်းမြို့နယ်တို့ကိုပေါင်းစည်းကာကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသအဖြစ်2010ခုနှစ်ဩဂုတ်လ20ရက်နေ့တွင်ကြေညာခဲ့သည်
Mak mian pula di, gogan kau zong mian. Gogan kau zong lu, nampak sebiji yuigao buai ruin, yuigao buai huncha di. Sejak itu sahaja mian bibi, bila tu jangka ini pun jauh parti USDB kau dalam mian si wenyau kejadi. Ubi sah cengka, laukai, te mesenane, umi sah cengka, laukai ne, ubi sah cengka, kau ni te mesenane mian bibi. Sembilan minit masih be, bini lu dok kau dalam mian si laukai jadi. Ulu kau si dia, siapa yang mac sedek mesenah nama, wenyang wenyang siapa yang kau bi, dan siapa itu mesti be, muda lu dah kau sulai, pelak kau di. Udah ini, tapi nak pelak di, netang sedek kau ni, mana dongzai yang ni rumu, kau bayar ucap kau yang dia, dan uzi pe, ukram ya kan kau ya, ubi sah cing le, kau kan, kau bayar ucap kau yang dia, uzi pe, ukram pe, kan kau kau ya di. Thomas sah ye, ubi sah cing ni, kau kan i. Oshang Satin Pila Gero Di. Natang Sangang Gure Gogan Toze. Udang Seng Suya Lata Natang Sangang Gure Pivaila Goyan Nere Gogan Tek MNDA Ga Sida Go Toze Sige Di Di. Toze Ga Taipwe Mya Pintan Zwa Pivaga Ya Bi Gogan Di Da A Pivaila Sakun Ya Nere Yeebo Chi Ni Jin Ya Bi Si Ocho Ye Amay Topyang Gaya Di. To Toze Seng Hure MNDA ru yo miya gu chi gu tain pai nai jen ma shi gai do le tai bwe ka la cha miyeng gai di. Siu cho yi mei thuk bian api. Gu la a cha na thong sa ngā gu ne noi ma la sakun niya ni ru mu. Niam yi jin yin dwa bhi hu sida baka jin ya gai bhi. Siu cho yi mei gu bian le yo tain gai di. Cha piya ne na thong gu gu gan kong zom ya. Online le le mu. Online, saya juga mahu dengan mereka pergi jahat dengan mereka sesat pada mereka jengka kogan go supaya itu kau zaman muda itu lezu i jahsungkan sa pesisir ini. Tiup tain lau ni memaruh lini ngan buang ini online lini mahu dengan mereka online saya juga kami aku pukul ini tuisong suini muka nanti orang sedo guna agula sengaya ni secara ni memaruh tain ngan cuma mula kena ubi lu kejapi lini ngan ye tuh memaruh buang pukul ini mesin go. Aku lah nama ini jenjah kejadi. Tujuh ni mianku, kugan ah usang dulu le, tiga di tni. Online lini mu miane sesat jemu mianku, ni ni ye tu siwe go, seteng malah caw yang ni ruin, lawkai nai pulu kejadi di. Tu siwe jalan mianka, mido siwe di mido le, lini ngan ye depe bangsi mu, capian lengan mian ni ni ye mission jenjah bi, telah jauh jauh mu, kugan go supaya tu mida dulu i, kanjama abjang le ni mian, sateng yasih lah kejadi. Tiup nangan bet lencana mula kongsi jawab itu terjauh nanti kogan longan sih seru itu atau balat dia ni ruin tiup ye depan ka sahden pansi kebi tu teruin kogan kongsi mida tu niara ma wei mida tu kongsi uwe xiao yin da wei chen tang liu mida tu i kongsi u liu a bao i ni u mang mang ne ni mida tu i kongsi i xiao chen i de ma bi wei jin lu ba da ke di tiup ka jia pian ni ni piu kong i si jian niara zai zu de lu lou la ke bi. Jaman ni, orang bala seniyan ni tuin, wahpin ni, tuh di jinui badi ma, yasin upi di, pak ayban ni, ayhoru ko, capian longan mian ni, pada mupin, panoran toke di, tu no, noi bala seniyan tuin, mimi dazu kongsong, umi xiao chen, lagang ita ji, mimi kopin, tami, mimi cuilan ni, mimi jenjen uga, capian pada mupin, tiu suya ga, panoran toke di. Mimi dazu panoran bi, telah niwa aja di zaman secara ni rumu. Kau kan jika mimi dazu lu alau niwa ko, tiup suya ka panoran tolai jodi. Tu panoran ni, pe mimi dazu kongsong, ubi saucein, lagang ita, pe jen chane, tami, pe jen lam. Wei mimi dazu i, ubi saucein i, tami, wei yo ne, ni pido wei san. Liu mimi dazu kongsong, liu abang ne, lagang ita he, liu ji guan lu balak ke di. Kogan Oshaw Pemi Dazu. Pemi Dazu di Natang Kogu Nima Sawi Laukai Maja Songhe Natang Nasa Dongu Nhe Thi Sali Nita Kala Duen. Kogan Yi Oshaw Hu Jowi Ya Di. Ube Sao Chen Di Kogan No Mabi Kumjane Paati Ma Kwe Shwe Bi Upong Ja Shien Kogan Ashen Da Khen Pshisen Garega Si Ye Ruen Du Si Udu Jow Ne Ocho Yi Bain Nuen Du Okra Dao Mya Go Ya Yu Gaya Du Pshidi. To Zin Garega Upong Ja Shien Ube Sao Chen Ne Uwe Sao Yen No Ma Komuni mian tangi siway le luka jadi. Tangguah kuda jauh kalam yang ini, nama kuda nasional James Komuni Limited, nama kuda nasional Service Komuni Limited, nama kuda nasional
Jinjo Trading Company Limited ကိုတီထောင်၍၎င်းတို့သုံးဦးကဒါရိုက်တာယာတို့များရယူကစီးပွားသူလုပ်ခဲ့ကြသည်။နောက်တွင်ဥပုံကြားရှင်ကိုစစ်တပ်နှင့်၎င်း၏လူယုံများပူးပေါင်းပယ်ထုတ်လိုက်ကြသည့်ကာလတွင်မူသူ့ကုမ္ပဏီများအမည်ပြတ်စင်းတွင်းလိုက်ကြသောသည်။အထက်ပါကုမ္ပဏီများလည်းမက်ပုံတွင်ရှင်းတွင်မတွေ့ရတော့ပေ။ဥပယ်ဆောင်ရှင်ဤသားဘေးရင်နဲ့ခေါ်ခင်မောင်လွင်နှင့်တားငယ်ပယ်ရင်ချမ်းတို့ကကိုကန့်မာလီပါ Development Company Limited နှင့်ပယ်စင်ကုမ္ပဏီလီမိတက်တွင်ဒါရိုက်တာယာရုများဖြင့်လုပ်ကံခဲ့ကြသည်။ကိုကန့်မာလီပါ Development Company Limited သည်ကိုကန့်စီးပွားရေးဇုံကိုအကောင့်တွင်ဖော်ခွင့်ရရှိခဲ့သည်။ပယ်မီသားစု၏ချမ်းသာကြိုးပမ်းမှုကကိုကန့်ဒေသတွင်လည်းပိုင်ဆိုင်မှုများစွာဖြစ်ခဲ့သည်။ဘိုင်ရှန်ကော်ပိုရေးရှင်းကို1999ခုနှစ်တွင်တည်ထောင်ခဲ့ပြီးပယ်စင်ကြည်တင် International Hotel မြန်မာ New Yan Casino နှင့် Online လိမ်လည်မှုစတင်ဖြစ်လာခဲ့သောချန်ရှန် Science and Technology ပတ်တို့ကိုလုပ်ကင်ခဲ့သည်ပယ်ဆောက်ချိန်မြန်မာရေးဖောင်ဒေးရှင်းကို2019ခုနှစ်ဩဂုတ်လတွင်ဖွင့်လှစ်ခဲ့ပြီး2023ခုနှစ်ဩဂုတ်လအထိ၄နှစ်တွင်လှူဒါန်းခဲ့သည့်ပမာဏမှာတရုတ်ယွမ်28,500,449ခန့်ရှိခဲ့ပြီးအမေရိကန်ဒေါ်လာနှင့်ဆိုလျှင်ပြန်မျှ၄ဇန်းနီးပါးအထိလှူခဲ့ခြင်းဖြစ်သည်ထို့လှူဒါန်းမှုပမာဏကိုကြည့်လင်ပင်ကျွဲဝမှုကိုမြင်ရသည်ကိုကန်ခေါင်းဆောင်တို့သည်လည်းချွမ်းသာကြွယ်ဝသည့်အလျောက်မွေးနေ့ပွဲများကိုတခမ်းတနားကျင်းပလေးရှိကြသည်ခေါင်းဆောင်မိသားစု၅စုစလုံးကမွေးနေ့ပွဲများကိုကြည်ကြည်တက်စီကားမြိုင်ဆိုင်စွာလုပ်လေးရှိကြသည်ဥပယ်ဆောင်ချင်းက၎င်း၏84နှစ်မြောက်မွေးနေ့ကို2021ခုနှစ်မေလတွင်ကျင်းပခဲ့ပြီးနိုင်ငံကျော်အဆိုတော်မျိုးကြီးနှင့်တရုတ်ဆောင်ဝိုင်းစုခိုင်သိန်းတို့ပင်တည်ဆိုဖျော်ဖြေခဲ့ကြသေးသည်ဥပယ်ဆောက်ချိန်တွင်ကိုကန့်အုပ်ချုပ်ရေးအဖွဲ့၏ဥက္ကဋ္ဌအဖြစ်2016ခုနှစ်အထိတာဝန်ယူအုပ်ချုပ်ခဲ့သကဲ့သို့ထို့နောက်ပိုင်းတစ်လျှောက်လည်းတတိတနန်းနှင့်ကိုကန့်၏အရှင်သဖွယ်နေခဲ့သူဖြစ်သည်၃ချိန်လှုပ်ကြံခံရဘူးသူဥပယ်ဆောက်ချိန်တွင်2012ခုနှစ်တွင်လှုပ်ကြံခံခဲ့ရဘူးသော်လည်းလွတ်မြောက်ခဲ့ပြီးသူ၏တက်တော်ဆောင်များသိဆုံးခဲ့သည်2015ခုနှစ်ဖေဖော်ဝါရီလ25ရက်နေ့တွင်တစ်ချိန်2016ခုနှစ်စက်တင်ဘာလ15ရက်နေ့တွင်တစ်ချိန်နှစ်ချိန်တိုင်တိုင်၎င်း၏အိမ်ကိုလက်နက်ကြီးဖြင့်ပစ်ခတ်ခံခဲ့ရဘူးသော်လည်းဥပယ်ဆောက်ချိန်လွတ်မြောက်ခဲ့သည်ထို့သောယခုတစ်ချိန်တွင်မူဥပယ်ဆောက်ချိန်မလွတ်မြောက်တော့ပါစစ်ကောင်းဆောင်တို့ကိုတစ္ဆာခံခဲ့သော်လည်းစစ်ကောင်းဆောင်တို့ကပင်၎င်းကိုတရုတ်လက်သို့အရောက်အပ်ခဲ့ကြတော်သည်ဇန်နဝါရီလ30ရက်ကနေပြည်တော်မှတရုတ်သို့လွှဲပြောင်းပေးသူများထဲတွင်ဥပယ်ဆောက်ချိန်ပါဝင်သွားခဲ့ပြီဖြစ်သည်အုတ်ဆောင်ဤသားကြီးဘေရင်နဲ့ဥပယ်ဆောက်ချိန်ဤသားအကြီးဘေရင်နဲ့ခေါ်ခင်မောင်လွင်သည်ကိုကန့်အုတ်ချုပ်ရေးအဖွဲ့ကော်မတီဝင်ပြည်တော်စုကြံ့ခိုင်ရေးနှင့်ဖွံ့ဖြိုးရေးပါတီ USDP ဒေသပါတီဥက္ကဋ္ဌရှမ်းပြည်နယ်လွှတ်တော်အမတ်ဖြစ်ပြီး2015ခုနှစ်နှင့်2020ရွေးကောက်ပွဲများတွင်လောက်ကိုင်းအမတ်နှစ်မှဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်သည်ပယ်မီသားစုပိုင်းပယ်စိန်လုပ်ငန်းစုဤဥက္ကဋ္ဌဖြစ်ပြီးပယ်စိန်ဟိုတယ်ပယ်စင်ကာစီနိုတို့ကိုဥဆောင်လက်ကနေသူလည်းဖြစ်သည်စစ်တပ်အာဏာသိမ်းပြီး2021ခုနှစ်ဖေဖော်ဝါရီလ5ရက်နေ့တွင်လာရှိုးလောက်ကိုင်းလမ်း၌ဥက္ကမောင်းလင်းလိုက်ပါသည့်ရင်နှန်းကို MNDAA ကတိုက်ခိုက်ခဲ့ပူးပြီးရဲနှင့်အရဲသားများတိုက်ဆုံးခဲ့သည်ဖခင်ဤဩဇာအရေးကြီးမားခြင်းကြောင့်လောက်ကိုင်းဤအခမ်းအနားများတွင်ဘေးရင်နေသည့်နေရာပေးခံရသူဖြစ်ပြီးအခြားကိုကန့်ဥဆောင်မိသားစုမျိုးဆက်များ၏အရှိရင်နေရာရသူဖြစ်သည်အခမ်းအနားများပွဲလမ်းသဘင်များတွင်ဓာတ်ပုံရကြသည့်အခါဘေးအိမ်တွေကိုအလဲဆုံးမှထား၍အခြားမိသားစုဝင်မျိုးဆက်များကဘေးမှဝိုင်းကြသည်သာဖြစ်သည်သူကနေပြည်တော်ကိုအသွားလာမပြတ်သူတဦးဖြစ်သလိုစစ်ကောင်းဆောင်များကိုလည်းအစဉ်အဆက်ချင်းကဲ့သို့တဦးဖြစ်သည်အပြန်အလှန်နေဖြင့်စစ်ကောင်းဆောင်များကလည်း၎င်းကိုဖွဲ့ရူးဂုံလူများပေးသည်2023ခုနှစ်မတ်လတွင်၎င်းကိုတီသူရမမဏိဇောတာတရအဖွဲ့ကိုစစ်ကောင်းဆောင်တို့ကပေးခဲ့သည်ကြားဖြတ်လုပ်ငန်းများနဲ့ပတ်သက်၍တရုတ်တို့ဖန်ဝန်းထုတ်ခဲ့သည့်အထည်တွင်မူဘေးရင်နယ်မပါရှိခဲ့ပေ။တောင်ဟေကိုကန့်ပြည်သူစစ်ခေါင်းဆောင်ပယ်ရင်ချန်ပယ်ရင်ချန်သည်2019ခုနှစ်တွင်ဖွဲ့စည်းခဲ့သည့်ကိုကန့်ပြည်သူစစ်ဖွဲ့၏ခေါင်းဆောင်ဖြစ်ပြီးကိုကန့်စီးပွားရေးဖွံ့ဖြိုးရေးဌာန၏လက်ထောက်တာဝန်ယူခဲ့သူဖြစ်သည်။ဖခင်ကဲ့သို့ပင်မွေးနေ့ပွဲကိုခမ်းနားစွာကျင်းပလေရှိပြီး၎င်းဝယ်ယူစုဆောင်လာသည့်တံပိုးကြီးအဖိုးတန်အမှတ်တံဆိပ်ဇိမ်ခံကားများကိုလည်းတွေ့မြင်ရမည်ဖြစ်သည်။ကြားဖြန့်စင်တာဟုသတ်မှတ်ခဲ့သည့်
Changshan Science and Technology Bay Taita Du Pibi, Japan Tiga, Dekan Du Pi, Tioga, Horan Toke Dule, Pidi. Uwe Shao Yin Ida, Wichin Tong, Udo Abao Ida, Yoji Guanin, Bay Chandu, Gogan E, Tadia, Mosem Yahu, Yoy Yadi, Tudia Mosem Yama, Lagono E, Ako Mam Yapidi, Bay Nedo, Yuan Yapijadi. Bay Chane, Wichin Tong Ne, Yoji Guano, Tongo, Gogan E, Wayland of Miarin, Dway, Miada de Sidbi, Arundi, Gogan Lunga, Pecho E, Tudia Ogramia, Cheke Jadi. Benjani, Tio Pamaran, Pasigabi, Sanoaga, Donze, and Ega, Nebido Ma, Tio, Rebjandi, Seurin, Pau and Dwagabi, Pity. Chin at me, Payena. Swiss on Mushidi, Gohan, then a Birogo, Pine Saint Tabi, Lumu, come on the Bay Lango, Miao Pine, a chin at me who, Tio Mitiam Yaga, Po Jujadi. Tudi, Upe Sajan eat me, Leu net, Tudi at me, Pibi. Shim Pili, Gomni, eat, I dad Upsidi. Uwe Shao Yin eat me, Wei Yo Nip, Bay Lango, Gogan eat Kanam Yare, to Draga, Dreaming Ali Shibi, Throw no Udile, Jen Yi Di Sasayimia, Shijadi. Bay Lang eat Tadwin, Jizo the Mima, Bay and Sham Shibi, Gogan and Mutmi Puzi eat, Tai Da Nip, Gogan Brahi Da Pue, Usong to Pedi. Tadia the Mima, Bay and Pim Shibi, Bay Lanet do, Shimbili Gomni eat, Tai Da Pedi. Nazo to me Pedi, Bay and Gaima. Panshan Corporation e tied up city. Bay and the Japan and Tiga, dear can do pit, dear pega, wayan token gaya to city. Yaku ne u, Sanwaila don't the nigger, Nebiroma, dear do Japan, dear camia, red beyond be the terrain, Bay and Lan e bongo, Matrici abbey. See, Ozane, we meet Azu gongs on, u we shall in e, Pagema, the chain up, dear Gumidan, Sadadu Chikabi, dear Japan, Subwega la. Kumidan Damiani Adu, Dio Nezep Mabi Miaubanti, Yoshigedi. Sibidoka, Gogan Sawa a night, Sizia Pinne, Jani Yikedi, who Dio Media Miarin, Hita for Bagedi. Atong Gogan no bain, Gogan o Bain Sudu, Midazu, Nau de Rurin, We Midazu got Siye Bawago, Amyazo, Bain Saint Tadi. We ancient Eishin, U we shall yen the, the chain up Gogan Tedwin, Siuzi move Pitagedo, Atong Gogan no bain in le, Lagong in ye, we sang up. The town chalk, Nejadon Tei, Kongzong Piccadi. We sandy, now bindwe, Ninja you be, Nejadon Tei, Jambini, Jija Yi, Pue, Kongzong, Locadi. Pomuji, we sandy, Gogan High, 1027, Taiwemia, Massatin Gain, the town of Sadongunit, Sadamala, Goyan Night, Lasho Night, Bido Di. Sekongzong, Mayon Line, Shamine, Miao Banshi, Biduzi, Tapu, Mianet, Drizzle Ni, Kana Govin, Tayo Kedi. Tio Suyaga, Natana Sadongune, Jimala Sayanirin, Tobian Gedi, Japchan, Longamiane, Pedatu, Tiga, Dia Kamya, Pound Ranwe, Pomuji, we stand Pawang Gabi, Natal Nasa Legunit, Sanwaida, Tode Anirin, the Yodo, Rebion Bigedi, we sang it da, which in some call, we mamone, we shall eat da, which in Hanko, on window lay, the Tonchon, the Yalong that Bohu Jambini, Jijay, Poemia, Chijadi. We meet Azu CY Empire. We meet Azu di, Lao Gang Yi, Nameji. Chinchan Stra Hotene, Chinchan Casting Rogo, Gogan Lo, Nyanya Yu BJ, Nabaima, Satin, Logan Gajadi. Nabaine, Henry Pine Group Comedy Limited, Hanley Group Medical Service Comedy Limited, Henley Comedy Osu Rogo, Titong Gedi. Tok Comedy Marin, Uwe Shao Yi Da, Wichin Hang Kong, On Winne, the Mi Wee Yong Kong, To Cho Cho Iruga, Tai Dam Yapijadi. Heini also di, Heini say yo, Publica John, Solo ye, Sadonzi Madi, ye dan so, Long Anzon,